ဒါဆိုရင်အခု Adobe After Effects CS ကိုဒီမှာ install လုပ်နေနော်မှတ်ထားပြီလားမှတ်ထားပြီနော်ဒါဆိုရင်ကွန်ပျူတာထဲဝင်မယ်ကို software ဘယ်နှမှာရှိတယ်ဆိုတာကိုသိရမယ်နော်ကို software ကဘယ်နှမှာ A lesson ဒီနေရာမှာ Adobe After Effects နော် Adobe After Effects software ဒီမှာနော်အဲ့ဒါကိုဝေတော့ဖြည့်ရမယ်နော်ဖြည့်မယ် right click ထောက်မယ် right click ထောက်ပြီးတော့ဒီကောင်ကပါ file နဲ့ချုပ်ထားရလဲပါ file နဲ့ချုပ်ထားရလဲဝိညာဉ် file နဲ့ချုပ်ထားတာ right click ထောက်မယ် right click ထောက်ပြီးတော့ extract files ဝေတော့ desktop ပေါ်တင်လိုက်မယ် extract files desktop ပေါ်တင်မယ်နော် desktop ပြီးရင် okay နေလိုက်ပြီဒါနည်းနည်းအခုနည်းနည်းကြာတော့ဗောနော် software လေးတဲ့အခါကျတော့နည်းနည်းကြာတယ်ဒါပြီးရင်ပြီးပြီနော်နောက်နေ့ဆိုတော့ Photoshop တော့မယ်နော် Photoshop ကစနစ်ပုံလောက်တာရပြီလားရပြီနော်အဲ့နော် action သုံးတာတွေကတော့လွယ်တယ်နော် step by step တော့လည်းနည်းနည်းပဲကြာဒါဆိုရင်ဒီကဖြည့်ထုတ်လိုက်တာပဲမှာရောက်မလားဒီနေရာကိုရောက်လာပြီနော်ဒီပေါ်ရောက်လာပြီဒါတကယ်လို့ဒီ software ကပုံမှန်တွားရင်သူ auto error မရှင်း error မကင်း error ရှင်းတယ်ဆိုရင်ဒီမှာ install လုပ်ရတာလွယ်တယ် error တစ်ခုခုတက်ခဲ့သည်ရှိတော့ install လုပ်လို့မရဘူးနော်ဒီနေရာမှာတစ်ခါတလေဥမှာပေါ့error file ချက်ချခဲ့ပြလာတော့ဘာတော့အဲ့မှာ file ဖြည့်နေတဲ့အချိန်ပေါ့နော်ဒါဆိုရင်ဘာလုပ်လို့မရလဲ install လုပ်ရတာအဆင်မပြေဘူးနော်ကိုစကို 100% နော်ဒီမှာမရောက်တော့ဘူးလားရောက်တော့ပြီဒီမှာရောက်တော့ရဆိုတော့ Adobe After Effects CS ဒီမှာထပ်ပြရအောင်နော်ဒီထဲမှာဒီ3ခုလုံးကို select ပေးလိုက်မယ်တချို့ website မှာတင်တဲ့လူတွေကဒီ software တစ်ခုကိုတင်မယ်ပေါ့နော်တင်တဲ့အခါ website file size အရင်ကြီးတယ်အရင်ကြီးတဲ့အခါကျတော့ဘာလို့လုပ်ပြီးတော့သူက live ပေါ်တင်လဲ file size ခွဲပြီးတော့ဥမာ 1GB ရှိတဲ့ဟာကို300 MB လောက်လိုက်တော့3ခုဆိုတော့ဘယ်လောက်ဖြစ်သွားလဲ900 MB ဆိုတော့ 1GB နဲ့ညီများတော့တာပေါ့နော်အဲ့လိုမျိုး file size ခွဲပြီးတော့တင်တယ်အဲ့လိုမျိုး file size ခွဲပြီးတော့တင်တဲ့ဟာကို right click ထောက်ပြီးတော့ extract here နဲ့ဘာလုပ်မလဲဖြည့်လိုက်မယ်အဲ့မှာကျတော့ဗာတောင်းလဲ password တောင်းတယ် password ကဒီမှာ password ဆိုတာရှိတယ်နော်ဒီကောင်လေးနဲ့ဖြည့်ကြည့်အောင်မယ် password paste နော် okay မရဘူးနော်မရဘူးဒီကောင် error တက်တယ်ဆိုတော့ error တက်တယ်ဆိုတော့ဒီကောင်ဒီမှာဒီကောင် delete လုပ်လိုက်နော်ဒီကောင်ကပြန်ဖြည့်မယ်ပြန်ဖြည့်မယ်စီတဲ့ဟာ password မှားလို့ရှိရင်လည်းမရဘူးနော်ဥပမာဒီကောင်ကို www.linthind.comနော် okay နေလိုက်ဒါဆိုရင်ဒီမှာဒါဆိုရင်ရနေတော့လား linthind.com ဒါဆိုရင် password မှားလို့နော် www.linthind.com နော်အဲ့နော်ဆက်လို့လိုက်မှာပြည်တော့ရင်နော်ဒီမှာနော်ရတော့ရင်နော်ဒါဆိုရင် software မောင်းတဲ့အခါမှာဘာကိုကြည့်ပြီးတော့မောင်းမလဲစာအညွှန်းဆိုတာပါလာတယ်တွေ့လားစာအညွှန်း Adobe After Effects file 32 bit အတွက်လည်းသုံးလို့ရတယ်ဘာအတွက်လည်းသုံးလို့ရလဲ64 bit အတွက်ရောရတယ် file size ကဘယ်လောက်ရှိလဲ 1.3.5 နော် designer and editor software တစ်ခုဖြစ်တဲ့ Adobe After Effects full crack 64 bit နော်အဲ့ဒါကိုလည်း setup လုပ်ပါလေ setup file ကို install လုပ်ပြီး assist လုပ်ထားပါဟမ်ဘာပြောလဲ setup file ကို install လုပ်ပြီး assist လုပ်ထားပါဒီမှာကျတော့ setup file ဆိုတာတွေ့လား install လုပ်ရင်ဘယ်ဟာကိုလောက်ရလဲ setup file ဒီကောင်လေးကိုနော် thematic setup file ဒါဆိုရင်မရဘူးလားမရဘူးဆိုရင် click ထုတ်လိုက် right click ထောက်မယ် run as administrator နဲ့လုပ်မယ်ဟုတ်လား yes နေလိုက်မယ်ဒါလည်း launch part 2တဲ့မရဘူး please နော်ဒီလိုမျိုးမလုပ်ဘူးဒါဆိုရင်ဒီကောင်ကိုတမီလုံးမှာဒီကောင်ကိုအပြင်ကိုထုံးမယ်အပြင်ကိုထုံးရမယ်နော်ဒီလိုမျိုးအပြင်ကိုထုံးလိုက်ဒီကောင်လေးကိုဒီနှစ်ခုကိုအပြင်ကိုထုံးလိုက်ခဲနဲ့ထုံးလိုက်နော် control V ဒီမှာရောက်တော့ရလားဒါဆိုရင်ဒီနေရာမှာတစ်ခါမောင်းကြည့်မယ်
ဒါဆိုမရဘူးလားရတယ်နော် ignore လုပ်လိုက်ဒါဆိုအစိမ်းရောင်လေးတက်လာပြီနော်အဲ့လိုမျိုးတစ်ခါတည်းကြာဖိုင်ဟိုအထည်ထစ်ထားလို့ထစ်ထားတဲ့အခါကျတော့မောင်းရတာအဆင်မပြေဘူးနော်အဲ့ဒါကိုတချို့ကဒီ software ကပြက်နေတယ်ဆိုပြီးတော့မလုပ်လဲမမောင်းတော့ကျန်တဲ့ဟာတော့ရှာတယ်နော်တကယ်တော့ဘာပြောလဲကွန်ပျူတာမှာတခုခုလုံးပြန်ဆိုရင်သူက error တက်လို့ရှိရင် error အကြောင်းပြတယ်ဥပမာတချို့လူတွေဟိုပါပေါ့နော်မနေ့ကထိပလိုက်တဲ့ဘူဂျိုကဟာမဝင်ဘူးပေါ့အမေကဝင်တယ်သူတို့တမင်္ဂလာလိမ့်တယ်ဘာလို့ဆိုတော့မဝင်ကွန်ပျူတာမဝင်ဘူးဆိုတဲ့အကြောင်းပြပေးဟုတ်တယ်မလားကွန်ပျူတာအမှားနိုင်မင်းတောင်းမှားနိုင်မင်းတယ်ဆိုမှားနိုင်မင်းတယ်ဆိုတော့သူပြတယ်မင်းဘာလို့မှားနေလဲငါမှားနေချင်လို့မှားနေတယ်ကွာ yes လို့မယ်အဲ့လိုမျိုးပေါ့နော်သူကသူ့ကိုသူစာပေါ်တယ်ဒီကွန်ပျူတာတခုခုပိတ်တော့မှန်ဆိုရင်စာမပေါ်ဘူးလားလက်စာတွေပေါ့ကိုဘာလုံးမလဲပေါ့အဲ့လိုမျိုးပေါ့နော်တချို့ကအဲ့လိုမျိုးကလင်ငကြီးအဲ့လိုမျိုးရှိတယ်ဒါမှကိုကဗီဒီယိုတကားနှစ်ကားနေနဲ့ဆိုင်နာမည်ပြခင်ပြီးတော့မငင်းတော့ဘူးလေဖြစ်ပြလိုက်တယ်ရောယူခေါ်ဟုတ်တယ်မလားဒါဆိုရင်ဒီနေရာမှာ install with a serial number ကိုမှ serial number ရှိလို့ရှိရင်ဘာနဲ့လုံးမလဲ serial number ရှိလို့ရှိရင်လက်ဒီကနေဝင်ပါလက် start my subscription install a trial တကယ်လို့ကိုမှ serial number မရှိဘူး serial number မရှိဘူးနော်အဲ့ဒီမှာစာအုပ်ပေးထားတဲ့အထက်မှာဟိုရှိရနော် install လုပ်နေမှာဘာ file ပါမယ်ဆိုတဲ့အကြောင်းဒီမှာပါတယ်နော် install လုပ်တဲ့အခါမှာဘာ file ပါလဲ full version ဖြစ်ဖို့အတွက် patch file မပါဘူးလား track file မပါဘူးလား serial မပါဘူးလား serial ရှိလားဒီထက်မှာဒီမှာ serial ရှိလားမရှိဘူးဘာရှိလဲဒါပါလဲ patch file ရှိတယ်ဒါလေးနဲ့ပဲလုံးမနော် patch file ဒါဆိုရင် install a trial ကိုနေရမယ်နော် trial ပြီးရင်ဒီနေရာမှာဘာရွေး international ကိုရွေးပြရနော်များသောအားဖြင့်နော်ဘာဘယ် software မှာမဆိုနော် accept ကိုနဲ့ဒါနဲ့ဒီနေရာမှာဘာရွေး international ကိုရွေးပြီးရင်ဘာနဲ့ install နဲ့ပြီးရင်ဘယ်နဲ့ yes နဲ့ဒီတိုင်းပဲတော့အဲ့ဒါကြောင့်မလို့ software တစ်ခုကိုမောင်းတော့မယ်ဆိုရင် patch file ပါမယ်နံပါတ်1နော်အဲ့ software မှာ full version ဖြစ်ဖို့အတွက်နော်နောက်တဲ့ဒုတိယတစ်ခုကဘာတော့ track file ပါမယ်တတိယတစ်ခုကဘာတော့ serial file ပါမယ်စတုတ္ထတစ်ခုကပါမယ်နော် key file ပါမယ်နောက်တစ်ခုကဘာတော့ keychain ပါမယ်အဲ့ဒီ၅ခုထဲကတစ်ခုခုပါနေလို့ရှိရင်ဒီ software ကိုဘာလုပ်လို့ရလဲ full version install လုပ်လို့ရတယ်နော် full version ဖြစ် install လုပ်လို့ရတယ်နော်ဒီမှာတော့နည်းနည်းကြာနော်ဒါဆိုရင်ကိုကြီးတို့ကဒီမှာ installation complete ဆိုတာပြောလဲ install လုပ်တာ complete ပြီးတော့ရပေါ့နော်ပြီးရင်လက်သူပြောတာကိုအညွှန်းကိုဖယ်ရမယ်နော်software တစ်ခုမောင်းတိုင်းအညွှန်းကိုဖယ်ပေးရမယ်နော် attribution ဆိုတာမှားတယ်နော်ဒီနေရာမှာ www.length ဒါဆရာ length ဒါသူ website ကနေ down လာပါနော်file နော်setup file ကို install လုပ်ပြီး exit လုပ်ပါဆိုတာ close ခေါ်တာနော် exit လုပ်ပါဒါလားပြီးတော့ patch file folder မှာ32 bit သို့မဟုတ်64 bit တွေ့လား software ထွက်တိုင်းဘယ်နှ bit လဲ64သို့မဟုတ်32အဲ့နှစ်မျိုးပဲထွက်မှာနော်32ကိုဘာလို့ခေါ်သေးလဲ86လို့ခေါ်တယ်ဒါဆိုရင်ကိုကြီးတို့ကွန်ပျူတာ Windows ကိုကြည့်ပေးရမယ်ကို Windows က32ဆိုရင်32မှာ patch file က32ကိုယူပေးရမယ်တွေ့လား64ဆိုရင်ကော64ထဲက DLL တွေ့လား DLL တွေ့လားအဲ့ DLL ကို right click ထောက် copy ယူအဲ့ဒီမျိုးဆိုတော့တာပေါ့နော်ဒီကောင်ခေါက်ထားမယ်နော်ခေါက်ထားပြီးတော့ software ဒီမှာရောက်နေပြီလား Adobe After Effects ဒီမှာ mount ထည့်လိုက်တာ install လုပ်လိုက်တာဒီ desktop ပေါ်ရောက်ပြီလားမရောက်သေးတော့ဘယ်ကနေတော့ယူဒီကနေ Windows ကနေတော့မယ် Windows ကနေ all program မှာ Adobe After Effects ဆိုတာတွေ့လားအဲ့ဒီကောင်ကိုနှစ်ချက်မနှိမ့်နဲ့နော် right click ထောက်နိုင်မြန် full version မဖြစ်တော့ဘူးနော် send to desktop ဆိုတာတော့မယ် send to desktop ဒီကိုမရောက်လာဘူးလားရောက်လာတယ်ဆိုတော့သူ့ကိုအခုနက patch file 32 bit patch file တွေ့လား32 bit patch file ကို64 bit patch file ကိုဘာလို့ copy ယူပြီးတော့သူ့ကိုပိတ်လိုက်ပြီးတော့ဒီ Adobe After Effects CS ကို right click ထောက်ပြီးတော့ဘာလို့ open file location ဘယ်ဟာ open file location နော်ဒီကောင်လေးကိုဖွင့်ပြီးရင်ဒီနေရာမှာ maximize လုပ်ပြီးတော့ right click ထောက် paste ချလိုက်နော် paste ချလိုက်ပြီနော် paste ချလိုက်ပြီးရင်ဒီနေရာမှာဒီကောင်ကိုတော့လုပ်လို့မရဘူးနော်ဒီကောင်လေးတော့လုပ်လို့မရဘူးနော်
replace the file in the destination ဆိုပြီးတော့ဘာလုပ်လို့ရလဲကလစ်နှိပ်လိုက်ဒါဆိုရင် continue ထည့်နှိပ်ရပြီနော်ပြီးရင်ဒီကောင်ကိုဘာလုပ်ခလို့ဒါရော update မလုပ်ပါနဲ့လားရပြီနော်ဒါဆိုရင်ဒီကောင်လေးဖွင့်လိုက်မယ်လိုက်လားတနေ့ကုန်ဖွင့်တာမဆိုင်သူမင်းကလိုင်းကမတာသူမတားကလေးမောင်းရပဲ profit ရလိုင်းဒါဖဲလေရပဲမောင်းငိုအေးဖတ်တိုင်းငါတနေ့ကုန်တောင်းခိုင်းတာတောင်းတယ်ဒါဆိုရင်ရပြီနော်အခု never again okay ရပြီနော်ဒါဆိုရင်ရပြီနော်ရပြီနော်ဒါဆိုရင် Adobe After Effects CS ကို mounting installation ဒီနေရာမှာပြီးပြီနော် okay ဒီသင်ခန်းစာကိုဒီမှာအဆုံးသတ်လိုက်ပါ